မင်္ဂလာပါရှင်ဒီနေ့ကတော့မဟာဇန်ရမြတ်ရဲ့ဒုတိယနေ့ဖြစ်တဲ့အကြမ်းနေ့ဖြစ်ပါတယ်ဒါကတော့ဒီရန်ကုန်မြို့ရဲ့နေရာတော်တော်များများမှာစတူဒီတာကျွေးမွေးတာလည်းအများကြီးရှိပါတယ်တချို့ကတော့မလုံးရေပေါ်ကျွေးမွေးတယ်တချို့ကမွေးရင်းကထမင်းဒီမှာတော့ပဲထမင်းအစုံပေါ့နော်ဒီနေ့ကကျွန်မအခုရောက်ရှိနေတာကဒါ44လမ်းမှာရှိတဲ့ဒါစတူဒီတာတစ်ခုလည်းဖြစ်ပါရဲ့ရှင်ဒီမှာလရောက်သုံးဆောင်နေသူတွေလည်းအများကြီးတွေ့ရပါတယ်ဒီလိုမျိုးစတူဒီတာကျွေးမွေးတာနဲ့ပတ်သက်ပြီးတော့ဒီမှာဒီ44လမ်းမိသားစုကိုဒါနဲ့ပတ်သက်ပြီးနည်းနည်းလောက်မြင်ရင်းစီလိုက်ပါအောင်ပဲရှင်ပထမဆုံးဦးနာမည်လေးရေးမိတ်ဆက်ပေးပါအောင်နာမည်ကျွန်တော်နာမည်ဦးမောင်မောင်ကြီးပါခင်ဗျာအာနှစ်တိုင်းလို့ပါတယ်ခင်ဗျာအာလူလေးနဲ့ပတ်သက်ပြီးကျွန်တော်တို့တကြံမှာနေ့စဉ်တဲ့တိုင်းမှာကျွန်တော်တို့လူငယ်တွေစုပြီးတော့44လမ်းလူငယ်တွေစုပြီးတော့နေ့စဉ်တဲ့တိုင်းတကြံဂျိုနီကနေစတင်ပြီးတော့နေ့စတဲ့ရက်နေ့ထိကိုကျွန်တော်9ရက်အကြံတွေထပ်သွားရင်တော့6ရက်ပေါ့နော်အဲ့ဒါနေ့စဉ်တဲ့တိုင်းကျွန်တော်တို့စတူဒီတာကျွေးပြပါတယ်ခင်ဗျဟုတ်ကဲ့ဒါမိသားစုကျွေးရဆိုတာရက်ကနေဒီလူတွေစုပေါင်းပြီးတော့ကျွေးရပေါ့ဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ဒီနေ့ရောဘာကြီးကျွေးလဲရှင်အာဒီနေ့ကတကြံကြနေ့မှာကျွန်တော်တို့ငချောက်အာလူဘဲဦးနဲ့ကျွန်တော်သီးဆုံးဘဲကလိုင်းနဲ့ထမင်းနဲ့ကျွေးပါတယ်ခင်ဗျအမနက်ပြန်ကြတော့ကျွန်တော်ချက်သားပလာတာအစီအစဉ်ဖြစ်ပါတယ်ကျွန်တော်ဒကြံချက်နေ့ဟာချက်သားပလာတာအစီအစဉ်ဖြစ်ပါတယ်ဂျန်တက်နေ့ဧပြီလ16ရက်နေ့ကျရင်တော့ကျွန်တော်သီးဆုံးဘဲကလိုင်းနဲ့ထမင်းနဲ့ငါ6000အစီအစဉ်ဖြစ်ပါတယ်မြန်မာနေစတဲ့နေ့ဖြစ်တဲ့ဧပြီလ19ရက်နေ့မှာကျွန်တော်တို့ဟိုထောပထမင်းနဲ့ချက်သားရင်းကိုဆက်လက်ကျူးမြှင့်တော့မှာဖြစ်ပါတယ်ခင်ဗျာโอเคမင်္ဂလာပါကျွန်မအခုရောက်ရှိနေတာဆိုရင်ဒါလမ်း90ပေါ့เนาะအနော်ရထားထိတ်ပေါ့เนาะဒီမှာတူတူဆန်ဆန်သူများနေတယ်မတူရှင်တခြားလူတွေဆိုရင်ဒါပဲထမင်းတို့ပါတွေ့ရတွေ့ရတယ်မိုးရင်းကားတို့ပေါ့เนาะအများကြီးပဲတွေ့ရဒီကလက်ဖက်ထမင်းတွေ့ရလို့ပြောရရှင်လက်ဖက်ထမင်းကတော့တူဆန်တယ်ပေါ့เนาะအခုတိတ်တော့မတွေ့ဘူးလက်ဖက်ထမင်းတွေ့ရဟုတ်ကဲ့ပါအခုလို့လက်ဖက်ထမင်းတွေ့ရနေပတ်သက်ပြီးတော့ဘယ်လိုရွေးချက်နဲ့တွေ့လဲဆိုတာနည်းနည်းမေးကြည့်လိုက်ပါဦးမရှင်ဟာကျွန်တော်မောင်လင်းလင်းတို့ပါအော်ကျွန်တော်တို့ကဒါနှစ်တိုင်းကျွေးတာခင်ဗျာလက်ဖက်သမီးကဒီလိုရက်ကိုဟုတ်ကဲ့မနက်ဖြန်ဆိုဘယ်ဥချေဘယ်ကလိုင်းပေါ့နော်မနက်ဖြန်ကျွေးမှာတနေ့တစ်မျိုးပေါ့ဟုတ်ကဲ့အနောက်နေ့တွေလည်းဒီလိုပဲသွားမှာပါလက်ဖက်သမီးကမပါမဖြစ်ပေါ့နော်ကျွန်တော်တို့ကျွေးပြမှာဟုတ်ကလေးတွေလည်းရေပတ်ကြောက်ကလေးတွေလည်းရေကစားဖို့သီးသသူတို့ဟိုကဆိုင်းဖို့လေးရိုက်ဆိုင်းဖို့လေးနဲ့လာကားတယ်မပြီးသားသူပေါ့ဟုတ်ကဲ့မင်္ဂလာပါဦးမင်္ဂလာပါသမီးသူကကိုရာကျူးပါသမီးအဲ့ဒါနဲ့ပတ်သက်လို့မောင်နှမတွေ3-4ယောက်ဆိုင်ဖွင့်ပြီးတော့တို့ဥဆောင်မှုနဲ့တို့အလှူငွေတွေထည့်ပြီးရက်ွက်ကအလှူဝါဒနာပါတဲ့လူတွေစုပေါင်းထည့်ဝင်မှုနဲ့တို့ပြင်ပန်းခံပြီးတော့အများဥဆောင်လုပ်ပေးတာပါဒီနေ့တိုင်း4ရက်ပေါ့အကျိုးနဲ့ရမလို့ရင်းပေါ့ကြွတယ်ဒီနေ့ငဖယ်ဟင်းနဲ့ထမင်းကြွေးမယ်မနေ့ဖြင့်ကြက်သားရင်နောက်ဆုံးနေ့ကိုဘဲဦးငှ6အဲ1ရက်ကိုလူ900 800ဇာလောက်ကြွေးပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့ရန်ကုန်မြို့နယ်မှာရှိတဲ့စတူဒီတာမန်တက်တွေကိုလိုက်လံပြီးတော့မြေမြန်းခဲ့တာဖြစ်ပါလေရှင့်ဟုတ်ကဲ့ပါဒီဗီဒီယိုကြည့်ရှိနေတဲ့သူအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင့်